အလုံးလုံးမတဏှာလေးတော့တည်းအာကြီးရတယ်ပဲအာကြီးရအာကြီးကြောင့်ထထုတ်ပေးတယ်ဘုရားတို့ခလေးတွေနဲ့မတူဘူးလားတူပါဘုရားခလေးတွေကဥမာခလေးကူမာခလေးလေးတွေ35နှစ်အနာတွေဖြစ်တယ်ဒူးတွေ꿰ပြီးတော့မှချော်ချက်လဲထားတယ်နာတွေဖြစ်လူကြီးတွေဆေးတွေပါတွေထည့်ပဲဟဲ့ခလေးငင်းငင်းနေမသွားနဲ့မပြင်းနဲ့ခုပဲဆေးတဲ့ပြီးတော့ခုပဲထပ်ပြေးတယ်ဒူး꿰နာလေတူပါဘုရားခလေးတွေကတော့ထပ်လဲလို့ရှင်ထပ်꿰ဦးမယ်ဆိုသူသိပါလူကြီးတွေဆေးတွေပါတွေထည့်ပေးဆေးတွေပါတွေတိုက်ပေးနည်းနည်းလေးလှုပ်ရှားနေထပြေးတာထပြေးတကထလဲကျွန်းတော့မဟုတ်ကြပုံမဆိုးဘူးလားဆိုးပါဘူးဗျာလူကြီးတွေလည်းအဲ့ဒါနဲ့မတူဘူးလားတူပါဘူးဗျာလူကြီးတွေလည်းပဲခဏခဏဖះစားရှိတဲ့သူတော်ကောင်းတွေကဆုံးမတယ်ဒိဋ္ဌိပဲကြဟေအာဟုသူတွေပဲကြဟေကုသိုလ်ကောင်းမှုတွေကြိုးစားကြမညံဖုန်ညာရအောင်ကြိုးစားကြခဏခဏသတိမပေးဘူးလားပေးပါဘူးဗျာသတိပေးပင်နဲ့လိုက်နာတဲ့သူကအမတမရှာဘူးလားရှာပါရဲ့ဗျာအဲတတိပေးတာပေးတာပဲခလေးများလို့ပေါ့ပြောရင်တော့ငြိမ့်ညာငြိမ့်နေပြီလူကြီးကွယ်တယ်နဲ့ထဆောက်တာပဲတခါလေထဆောက်တော့လဲကုန်ရောအဲဒီလိုပဲတဲ့မြတ်ကြီးသူတော်ကောင်းတွေရဲ့ဇကားကိုနားမထောင်တဲ့ပုထုဇဉ်ကငယ်ငယ်ကြီးကြီးဘာအဝတ်ပဲဝတ်ဝတ်ဇကားနားမထောင်တဲ့ပုဂ္ဂိုလ်ကဘာလို့ဆိုတော့တဏှာဒေါသတွေကိုအားပေးတဲ့အလုပ်ကိုလုပ်တယ်စီးပွားရေးလူမှုရေးကိုအဓိကပြောတာမဟုတ်ဘူးမလွဲ့တာမချောင်သာလို့သာကျွေးမှုသာကျွေးမှုမိဘလှုပ်ကျွေးမှုရှိမှာပဲဒါတွေကတော့ဒါမလွဲ့တာမချောင်သာလို့ရမယ်အလုပ်တွေအဲ့လိုလုပ်ရင်းနဲ့တရားကိုနှလုံးမသွင်းဘူးကိလေသာပဲနှလုံးသွင်းတယ်အဲ့တော့တဏှာဒေါသတွေကိုမိလောင်နေတာကိုဓာတ်စီလောင်းပေးတာနဲ့မတူဘူးလားတူပါတယ်ဗျာဟောပို့ပြီးတော့မြန်မြန်လောင်အောင်ပေါ့တိမ်လုံးကျွမ်းသွားအောင်ပေါ့ဗျာအလိုလိုမှကိုကလောဘတွေဖြစ်ဒေါသတွေဖြစ်အိုးနဲ့အိမ်နဲ့သားနဲ့မယားနဲ့နေတာလောဘဒေါသတွေနဲ့နေရတာမလားမှန်ပါဗျာ။နည်းနည်းလေးအားတဲ့အချိန်မှာတရားအထုတ်ပါလားလို့တရားနှလုံးသွင်းပါလားတရားစာအုပ်တွေဖတ်ပါလားတရားတွေနာပါလားတို့လို့ရမှာမလားမှန်ပါဗျာ။နည်းနည်းလေးအားတဲ့အချိန်လူတွေပါလို့ပြောပွဲရှင်ပဲကြည့်နေမလားပြောပွဲရှင်ပဲကိလေသာတောင်းကြမဲ့ဟာတွေကိုကြည့်တယ်ကိလေသာတောင်းကြမဲ့ဟာတွေကိုနားထောင်တယ်မလားမှန်ပါဗျာ။အဲ့တော့ထပ်ပြီးတော့အားပေးရမရဘူးလားရပါပါဘုရားအိမ်နဲ့နဲ့မိတော်နေတော့ဓာတ်စီလောင်းပေးတာပေါ့ဗျာနှလုံးသားမှာရာဂမိတွေဒေါသမိတွေလောင်းနေတယ်အဲ့ဒါကိုထပ်ပြီးတော့ကိုယ်ကကိလေသာဖြစ်စရာတွေကြည့်တယ်ကိလေသာဖြစ်စရာတွေနားထောင်တယ်တချို့နားထောင်တယ်တချို့တက်က69ဆင်ဖြစ်နေပြီမမတနေရဝင်တော့မယ်နေရတဲတဲလေးပဲကြာတော့တယ်အဲ့ဒါကိုမှတချို့နေနားထောင်နေတယ်အမလေးသဘောတွေပါတယ်ကြာဒူးတွေပါတယ်နှံ့တဲ့ဦးနဲ့နှုတ်ဆက်နေတာမတူဘူးလားမှန်ပါတယ်ဗျာကို့မှာလည်းပဲရာဂဒေါသတွေကတပုံတစ်ခေါင်းကြီးမချိမဆန့်ဖြစ်နော်မှန်ပါဗျာလူနဲ့ကိလေသာနဲ့ကမဆန့်ဖြစ်မှန်ပါတယ်ဗျာလူကသေးသေးလေးရဲ့တထွာတော့ရှိတယ်လူကတထွာတထောင်လောက်ရှိတယ်မလားလူကမှန်ပါဗျာအဲကိလေသာမြင့်မို့တော့မကဘူးလားမှန်ပါဗျာကို့ပေါ်ကိုအမှန်သိဖို့ပြောတာရောကြီးလို့မှန်ပါဗျာကိုယ်ကအားဒါတွေတလောက်များနေဒီကိလေသာတွေဟာဒုက္ခပေးမဲ့တရားတွေပဲတရားတွေကိုတလောက်နာထားတာဒါသိတင်တာဗောဗျာမှန်ပါဗျာဒါတွေကဒုက္ခပေးမဲ့တရားတွေပဲဆိုတော့သူ့အလိုလိုက်ရမှာလားပယ်တတ်မှာပယ်တတ်ပါဗျာအေးပယ်တတ်နိုင်အောင်ကြိုးစားမှန်ပါဗျာတခါတည်းတော့မနိုင်သေးဘူးဗောဗျာနိုင်တာမနိုင်တာထားတာကတော့ဒါဓမ္မသဘာဝအချက်ချင်းပယ်နိုင်မလဲဒါပေမဲ့သူ့ပယ်တတ်ရမယ်ဆိုရင်ညံဗုဒ္ဓဘာသာဝင်သူတော်စင်ဒီမှာရှိကိုရှိရပါဗျာအဲ့ဒါမှဗုဒ္ဓဘာသာဖြစ်ရကျိုးနဲ့တယ်အဲ့ဒါပါဗျာဗုဒ္ဓဘာသာဖြစ်ပြီးတော့ကိလေသာကိုပယ်တတ်ရမယ်အလုပ်ကိုလုံးဝမှန်းကိုမသိဘူးဒါနဲ့ဒီလားလောက်လုံးလို့ရှင်ရနတ်သမီးနတ်ပြည့်ရောက်နတ်သမီးလေးပါလေးဖြစ်တော့အဲ့ဒါဗုဒ္ဓဘာသာဖြစ်ရကျိုးနတ်ပါနတ်ပါဗျာနတ်ပြည့်ရောက်နတ်သမီးဖြစ်တော့ချောမောလှပပြီးတော့အဲ့မှာကိလေသာတွေလိုက်စားပြီးတေတော့ပယ်ပြန်ကြမှာဗောဗျာပါဗျာဘာဖြစ်လို့လဲဆိုတော့ तू ကဟိုမှာသွားပြီးတော့နတ်သက်တလျှောက်လုံးမှာ तू ကကြော်ပါနေမှာမလားလူပြည်မှာဒီလောက်ဒုက္ခရောက်တာတောင်မှပဲတရားမရဘူးဆိုရင်လူပြည်မှာကြည်ပါလားတော်တော်ဘလောက်ပဲစားစရာတောက်စရာတွေပေါ့ပေါ့ကိုစင်းရဲ့စိတ်စင်းရဲ့တွေမျိုးမကြုံအောင်လားကြုံပါဘူးအဲ့ဒီလောက်ကြုံတာတောင်မှဝိပဿနာလှုပ်ချင်တဲ့စိတ်ကတရားသားမှမရှိဘူးဒီလောက်ကြုံနေတာနော်မှန်ပါဗျာဒီလောက်ကြုံနေတယ်ငယ်ငယ်လေးတွေမှလည်းပဲစာတင်လိုက်ရတာတေလူပဲမချင်းမဆန့်စီပွားရေးလုပ်တဲ့တွေအလုံးကနည်းနည်းအရွယ်ရောက်လာတဲ့အခါကျလူတာမရရတာမလို့မိတယ်မလောင်ဘူးလားမှန်ပါဗျာအခုတော့မိရငြိမ့်မလားငြိမ့်ပါဘုရားအဲ့ဒီတော့တောက်လျှောက်လောင်းနေတာကိုမြန်ပြုံးပြော်နေတယ်ဗျာအဲ့ဒါကြောင့်မလို့ဩမတ်တကလို့ပြောတာမှန်ဘူးလားမှန်ပါဘုရားအဲ
အဲ့တော့ဒုက္ခတွေရောက်နေတာကိုကိုကဒီကိလေသာတွေပယ်တတ်ရမယ်အလုပ်ကိုမြန်မြန်လုပ်မှပဲလို့နှလုံးမသွင်းနိုင်ဘူးလားတော်အဲ့ဒါမှလည်းပဲလုပ်ပြမှာပေါ့တော်အောင်လို့မှန်ပါဗျာကိုကဒီအလုပ်ဟာအရေးကြီးတယ်လုပ်ကိုလုပ်ရမယ်အလုပ်မြန်မြန်ဆန်ဆန်လုပ်ရမယ်အလုပ်လနဲ့နှင်းနဲ့ချီပြီးတော့တောက်လျှောက်မလုပ်နိုင်တာထားပါရောကြီးလို့ဒီအလုပ်ကမလုပ်လို့မဖြစ်ဘူးကိလေသာပယ်တာကြီးအလုပ်ပါလေမှန်ပါဗျာမလုပ်မဖြစ်ဘူးဆိုတော့ကောင်းတော့ယုံကြည်ရဲ့ယုံကြည်ပါဗျာကိုကိုမေးကြည့်ပေါ့မှန်ပါဗျာဟောဘုန်းကြီးပြောလို့ကခေါင်းထင်ရတယ်မယုံဘူးဆိုမယုံရင်တော့ကိုယ်တိုင်နဲ့ကိုယ်ကံပေါ့ဒါတော့မှန်ပါဗျာမြတ်စွာဘုရားတရားတော်အတိုင်းပြောတာပဲဒီလောဘဒေါသမောဟတွေကယန္တုတွေမလားယန္တုပါဗျာယန္တုတွေဆိုတော့ပယ်တတ်ရမယ်ယန္တုကိုသူ့ကိုအားပေးလို့မရဘူးပယ်တတ်ရပယ်တတ်တဲ့အခါမှာတခါတည်းအကုန်လုံးမပယ်တတ်နိုင်ဘူးသူနဲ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 အစပယ်တတ်အဲ့တော့ဘယ်လိုပယ်တတ်ရမလဲခုမသေးသေးခင်မှာအချိန်ရအောင်ယူရမယ်ဟာမအောင်မအောင်မလုပ်နိုင်ဘူးဆိုရင်တော့အဲ့ဒါပယ်တတ်တာလားသူ့ကိုတိုးပွားရေးလို့တို့ဘာရေးလုံးနဲ့ပုဂ္ဂိုလ်ဆိုလူလိမ္မာလားလူမိုက်လူမိုက်ပါဗျာအဲ့ဒါကိုယ့်ကိုသိဖို့ပဲအဲ့တော့ပေသတဲ့အရေးဆိုဥမာဒီနေ့တဏှာကြီးကိုတရားထိုင်နေတယ်နောက်နေ့ကျတဏှာကြီးခွဲလောက်ဖြစ်အောင်ကြိုးစားတဏှာကြီးခွဲမရအောင်ဆိုတဏှာကြီးနဲ့15မိနစ်ဗျာတဏှာကြီးရောက်တော့ပြန်မကြသေးနဲ့ဒီလိုလုပ်ရမှာမလားမှန်ပါဗျာဒီနေ့တဏှာကြီးထိုင်နေနောက်တစ်လလောက်ကြာမှတဏှာကြီးထိုင်နေမေ့တော့မေ့နေပြီဘယ်ရောက်သွားမှမသိတော့အဲ့တော့ကပေသတ်တာလားတိုးပွားရေးလုပ်ကြတိုးပွားရေးပါဗျာတိုးပွားရေးလုပ်ပြီးတော့ကိုယ့်ကိုသူတော်ကောင်းလို့ထင်နေကဲမတမ်းဆိုးအောင်လားဆိုးပါပါဗျာကိလေသာတိုးပွားရေးကိုလုပ်တယ်လုပ်ပြီးကိုယ့်ကိုသူတော်ကောင်းလို့ထင်တယ်သူတော်ကောင်းကကိလေသာတိုးပွားအောင်လုပ်ပါမလားလုပ်ပါပါဗျာတခုတော့ရှိတာပေါ့ဗျာကိလေသာကိုဘလို့မှဟိုမတွန်းလှန်နိုင်လို့ဖြစ်တဲ့ခါလည်းဖြစ်မှာပေါ့ဟုတ်တယ်မလားမှန်ပါဗျာဖြစ်တာဖြစ်တာပဲဒီကိလေသာကိုပယ်တတ်ခြင်းနဲ့စိတ်ကအမြဲတမ်းမှုထားဒီသွေးနဲ့သားနဲ့တိဆောက်ထားတော့ကိလေသာဖြစ်တဲ့အခါဖြစ်တာပေါ့ဗျာဖြစ်တာကိုဖြစ်စေခြင်းလို့ဖြစ်တာမှမဟုတ်ပဲသွေးသားကြောင့်ဖြစ်တာပဲဖြစ်ပေမဲ့လို့ဒီကိလေသာကိုငါနိုင်အောင်ပယ်တတ်မယ်ဒီစိတ်မျိုးမျိုးရမှာတော်ပြီလို့ဗုဒ္ဓဘာသာဝင်တခါတည်းဘုဒ္ဓံနဲ့ဗုဒ္ဓဘာသာဝင်ဖြစ်အောင်ပြောနေတော့ဘယ်အဲ့လိုပယ်တတ်ဖို့စိတ်မကူပဲနဲ့တိုးပွားရေးစိတ်ကူတယ်ကဲစိတ်ကူကဘယ်အောင်မှဖြစ်မနေဘူးလားကုသိုလ်တွေလောက်ထားတာပဲကွာကုသိုလ်ပယ်မကြနိုင်ပါဘူးဒီလိုပဲပြောပြောပါပါပေါ့နောက်ကြမှာပဲနိဗ္ဗာန်သွားတာပေါ့ဆိုအဲ့ဒါတိုးပွားရေးလောက်တာမလားအဲ့ဒါမှန်ပါဗျာကုသိုလ်လောက်တယ်လို့ဝိပဿနာလည်းလောက်ရမယ်ဒါမှပယ်တတ်ရရောက်မှာပေါ့ကုသိုလ်လောက်တာလည်းပဲကိုယ့်ကိုယ်ပယ်မကြတော့ငါကုသိုလ်တွေအများကြီးလောက်ထားတာပဲဆိုပြီးတော့အေးအေးဆေးဆေးနေရင်တိုးပွားရေးပဲလောက်ရမရောက်ဘူးလားမှန်ပါဗျာတထဲကြီးလည်းဖြစ်မယ်ခိရတာလည်းများမယ်ပြန်ပြီးပယ်မကြနိုင်ဘူးလားတထေကတော်ကြီးလည်းဖြစ်မယ်ကိလေသာတွေလည်းတောင်းကြမယ်ကဲပယ်မကြနိုင်ဘူးလားမှန်ပါပါဘုရားချက်ချင်းချင်းမကြလည်းပဲနောက်ကိလေသာတွေများလို့ရှင်အကုသိုလ်လုံးဖြစ်တော့မယ်လေမှန်ပါဘုရားလောဘကြီးတဲ့ပုဂ္ဂိုလ်ဆိုတာဘာမှရှောင်တာမဟုတ်ဘူးမှန်ပါဘုရားလောဘတကယ်ကြီးတာလို့ရှင်အကုသိုလ်မှန်တိလည်းလုံးတာပဲမတမာမိစ္ဆာဇီဝတွေနဲ့တက်မိုးနေတာတွေမရှိဘူးလားရှိပါပါဘုရားလောဘသေးလို့လားကြီးလို့လားရှိပါပါဘုရားများသောအဖြစ်ပေါ့ဗျာဘလို့မှမလွဲတာမရှောင်တာလို့လုံးတဲ့သူလည်းထားပါတော့များသောအားဖြင့်တော့စားစရာတောက်စရာရှိရတဲ့အတိုင်းလောဘကြီးလို့အကုသိုလ်မှန်သိရတဲ့အတိုင်းလုပ်နေကြတာမှာကြွားကြင်လို့ဝါကြင်လို့လုပ်နေကြတယ်အဲ့တော့ကိုကိုတို့ကြောင့်ချမ်းသာကြီးွားတော်လည်းပဲကိရိတာတွေများလို့ရှိရင်အကုသိုလ်တွေဖြစ်ပြီးတော့အပယ်ပြန်ကြနိုင်တယ်ဗုဒ္ဓဘာသာဝင်သူတော်စင်တွေကတို့အမျှော်မြင်နဲ့မြင်ရမှာနော်အဲ့တော့တို့ကိုတို့လို့ယုံနေမပြီးဘူးကိရိတာပယ်တရေးအလုပ်ကိုလုပ်အောင်မှာပဲဒီစိတ်မျိုးမွေးတင်ဘူးလားမွေးပါဗျာအဲပေသာရေးအလုပ်လို့ဘလို့လုပ်မလဲခုနနှစ်ချက်ကိုပြန်ကြည့်သူတော်ကောင်းတွေစီကတ်ရမယ်သူတော်ကောင်းတရားတွေကိုလိမ္မာကျွမ်းကျင်အောင်ကြိုးစားရမယ်လိမ္မာကျွမ်းကျင်အောင်ဆိုတာကနေ့တိုင်းလေ့လာမှလိမ္မာကျွမ်းကျင်မှာပေါ့မှန်ပါဗျာဘူစာပေမှာကြည့်ပါလားအင်္ဂလိပ်တို့သင်္ချာတို့ပြည့်ထားရင်ဘလို့လုပ်လိမ္မာပါမလဲခဏခဏလေ့လာတော့မှကျွမ်းကျင်တယ်မလားမှန်ပါဗျာအဲအဲ့ဒါတည်းကပေတကားမပိတ်ဘူးလောလောဆယ်ငွေတော့ရတာပေါ့ဗျာဒီဝိပဿနာဉာဏ်ကိုခဏခဏလေ့လာနေမှတက္ကရာဒိဋ္ဌိကိုအသိဉာဏ်နဲ့ပယ်ရမယ်အပွားဉာဏ်နဲ့ပယ်ရမယ်ဒီလိုပယ်နေမှဒါပယ်လေးပါးမှလွတ်မှာမလားမှန်ပါပါဗျာ
တက္ကရာဒိဋ္ဌိကိုအရင်ပယ်နေအောင်ကြိုးစားမှနောက်မှတဏှာတို့ဒေါသတို့မောဟတို့ကနောက်မှပယ်လို့ရမှာလေမှန်ပါဗျာအရင်ဆုံးတက္ကရာဒိဋ္ဌိကိုပယ်နေအောင်ကြိုးစားမှာတက္ကရာဒိဋ္ဌိပယ်နေမှုဆိုဝိပဿနာတရားသစ္စာတရားတို့ထက်ခါထက်ခါနာမယ်တုံညတဓမ္မတွေကိုထက်ခါထက်ခါနာမယ်မှန်ပါဗျာနာဘူးတာပဲနာဘူးလည်းထက်နာမကောမဉ္ဇဏ်ဘုံညာရမှာမရသေးတော့မှန်ပါဗျာမဉ္ဇဏ်ဘုံညာရတဲ့သူကလည်းနာလို့မဝဘူးမဉ္ဇဏ်ဘုံညာမရသေးလို့မနာခြင်းလားမဉ္ဇဏ်ဘုံညာရထားရင်သစ္စာတရားတွေဆိုနာလို့မဝဘူးတသက်လုံးနာလည်းမဝဘူးအဲတုံညတဓမ္မတွေထက်ခါထက်ခါနာမယ်အဲနာရင်းနဲ့ကိုကညံနေရတိုးတိုးလာတယ်ဒီတရားပဲမနေ့ကနာတယ်လည်းဒီတရားပဲဒီနေ့တာလည်းဒီတရားပဲဒါပေမဲ့သိတဲ့အသိဉာဏ်မှမတူဘူးပို့ပြီးတိုးလာတယ်နောက်ပြီးတော့လုပ်ငန်းတွေပေါ်လာတယ်ဒီတရားပဲနာနေတာပဲဘုဂုဆရာတော်ဖရာကြီးတရားဆိုတော့ဒီတရားဖွင့်လာပဲဒီတရားဒီအခွေပဲမနေ့ကလည်းဒီအခွေပဲဒါပေမဲ့ညံတိုးလာတယ်။ဩဒါဒီအလုပ်ငါလုပ်ရအောင်မယ်ငါကြံသေးတယ်။ဟာဒါလိုလုပ်ရမယ်ဒါလိုလုပ်ရမယ်ဒါလိုတိုးလာတယ်ဆိုတော့အောင်လို့အဲ့ဒါမို့ထက်ခါထက်ခါနာရမယ်ထက်ခါထက်ခါအားထုတ်ရမယ်။တိတ်ခွေလေးတွေနာမှတ်စုရေးပြီးတော့မပြူးနော်။အဲတိတ်ခွေလေးတွေနာမှတ်စုရေးပြီးတော့သူများဆရာလို့ယုံနေဘယ်တကမ်းပိတ်ဘူး။အဲ့ဒါကိုကိုတိုင်းကိုသိအောင်လည်းပဲရှုမှတ်ပွားများအားထုတ်ရမယ်။မှန်ပါဗျာ။အဲ့တော့နည်းနည်းလေးအချိန်ရတယ်နည်းနည်းလေးဟောင်းနေပိန်နေထိုင်နေထိတယ်ဒလိုရှုမှားတာဆိုတော့မှန်ပါဗျာ။သွားရင်လာရင်လည်းပဲရက်တဲ့ထိတယ်ရက်တဲ့ထိတယ်ဒလိုမတ်တရနေတဲ့အခါသွားရင်လည်းပဲသွားတယ်သွားတယ်။ချိန်ရသလောက်ပေါ့ဗျာ။မှန်ပါဗျာ။ကားတွေရှုပ်နေတဲ့နေရာမှာသွားမှန်းနေပေါ့ဟုတ်တယ်မလား။လွတ်တဲ့နေရာမှာမှတ်ပေါ့ဗျာ။မှန်ပါဗျာ။အဲအဲ့လိုချိန်ရရင်ရသလောက်ရသလောက်ရှုမှတ်လိုက်လို့ရှိရင်တစ်စက်ချာများပြည့်တော်လာလို့တစ်စက်တစ်စက်ကြပါများတော့အိုးကြီးပြည့်ရတယ်မလား။မှန်ပါဗျာ။အဲတက္ကရာဒိဋ္ဌိကိုပယ်နေအောင်ကြိုးစားမယ်ပယ်နေအောင်ကြိုးစားမယ်အဲ့ဒီစိတ်မျိုးရှိတဲ့ပုဂ္ဂိုလ်ကအချိန်ရသမျှမှတ်တဲ့အခါကျတော့ဟောတရားတွေတိုးလာဉာဏ်တွေတိုးလာတယ်တို့ရောမှန်ပါဗျာဉာဏ်တွေတိုးလာတော့အမြင်လည်းပဲပြောင်းသွားတယ်မတူတော့အစတုန်းကမြင်တာကတတိပြည့်ဖို့ဒါမှတတိပြည့်မှလူထီရကျွမ်းတတ်မယ်ဒါလို့မလားမှန်ပါဗျာအဲတတိပြည့်ဖို့တတိပြည့်ဖို့အစဉ်တန်းမြင်ဖို့အစဉ်တန်းမြင်ဖို့အစဉ်တန်းမြင်ဖို့ချမ်းချမ်းသာသာနဲ့ခန်းစားဆန်သားဖို့တစ်ဖက်ကလည်းဩဃာသာလုပ်တာပေါ့တစ်ဖက်ကလည်းခန်းစားဆန်သားတာပေါ့ဟိုတော့အမြင်ပြောတာဟုတ်လားမှန်ပါဗျာဝိပဿနာလှုပ်လာတဲ့အခါကျတော့အမြင်ကတူပါတော့မတူပါဘူးဗျာတတိဖြစ်တာမဖြစ်တာအကြောင်းမဟုတ်တော့ဖြစ်ခြင်းဖြစ်မဖြစ်ခြင်းနေခင်မင်းတဲ့လူနဲ့အတူတူနေရရင်နေရမနေရရင်နေဒါတွေအကြောင်းမဟုတ်တော့ဘာလဲသက်တာရဒိဋ္ဌိပယ်ဖို့ကအရေးကြီးတယ်မှန်ပါဗျာအဲ့ဒီဉာဏ်မြင်လာမှန်ပါဗျာအဲဘယ်လိုခေါ်မခေါ်ရင်လဲနေစင်းရဲလေစင်းရဲဘလို့မခေါ်ခေါ်ခေါ်ခင်းနဲ့မင်းနဲ့သူနဲ့မကုတ်မငွေမရှိတော့မခင်းနေမပြောနဲ့တယောက်မှစကားမပြောနဲ့အေးရောတာအဲ့ဒါဘာလဲဆိုတော့အပယ်ကိုပို့တာဒီသက္ကာဒိဋ္ဌိပဲမှန်ပါဗျာဒီသက္ကာဒိဋ္ဌိကိုပယ်တတ်နိုင်မှုအချိန်ရှိကြမြကျိုးသားမှန်ပါဗျာကျိုးသားတော့ကိုလည်းပယ်နိုင်တယ်သူများလည်းပယ်ဖို့လမ်းညွှန်နိုင်တယ်မှန်ပါဗျာကိုကကျိုးသားတာဟုတ်မှန်ပါဗျာအာဒီလိုရှိရတယ်လို့မှားတယ်ဒီလိုနှလုံးသွင်းရတယ်အဲ့တော့မှဩမေတ္တာစင်မေတ္တာမှန်ဆိုတာဒါကိုသဘောပေါက်တယ်မှန်ပါဗျာအစတုန်းကမေတ္တာကိုသဘောပေါက်တာမေတ္တာဆိုတာချက်ချင်းမေတ္တာပဲအကျိုးဆောင်တာပဲဇာပေထဲမှာရှိတာဟုတ်ဗျခိတာကာမမေတ္တာအကျိုးဆောင်လို့ရှိရင်မေတ္တာအကျိုးလိုလာတာမေတ္တာဟုတ်တာပဲသူတို့ခက်ခဲတွေ့နေခါအကျိုးဆောင်လိုက်ပေါ့ဒါလောက်ပဲသိတကယ်အကျိုးဆောင်ရမှာသစ္စာသိအောင်ဆောင်ပေးရမှာမှန်ပါဗျာသစ္စာသိမှဘယ်တကားပိတ်မှာဟုတ်မှန်ပါဗျာကျန်တဲ့အကျိုးဆောင်နေဆိုတာကခဏပဲယာကြီးပဲအဲခဏယာကြီးသူ့မရှိတာကုညီနဲ့ဒါလည်းကုညီပေါ့အထိုက်လေဒါပဲနဲ့အရေးကြီးတာကသစ္စာသိအောင်ကုညီနိုင်ရမှန်ပါဗျာဓမ္မအကျိုးဆောင်အောင်ရောက်မှာမှန်ပါဗျာကျွေးမွေးပေးကမ်းတယ်ဆိုတာခဏတစ်ပုတ်စားရတာဗျာသေတော့ဘယ်တကမ်းပိတ်ဘူးမှန်ပါဗျာသစ္စာသိအောင်ကုညီနိုင်မှအဲ့ဒါမှအကျိုးဆောင်တာမှန်ပါဗျာဩဖရာယဟန္တာကြီးရဲ့မေတ္တာဆိုတာဒါကိုဒါအစွန်ဖျားရှိသေးတယ်နော်ယောဂီတို့မှန်ပါဗျာအစွန်ဖျားအစွန်ဖျားကျန်တဲ့နာမသိသေးတာမဟုတ်ဘူးဘုရားတနာအထုတ်တဲ့အခါကျတော့ဩသူတော်ကောင်းကြီးရဲ့မေတ္တာဆိုတာအပယ်လေးပါးမကြအောင်လို့မဲမဲဆန်းဆန်းနိဗ္ဗာန်ရောက်အောင်လို့တို့တို့ဆုံးမညွှန်ကြားနေတာတကယ့်မေတ္တာစေမေတ္တာမှန်နေပဲ။ညာဆိုအပြာဆုံးမထားတဲ့တပ္ပပပတအကရဏจิตသားတို့အကုသိုလ်တွေမလုပ်ကြနဲ့ရှောင်ညကုသလသဥပဒါမရကုသိုလ်ကောင်းမှုတွေကိုပြည့်စုံအောင်ကြိုးစားကြ။သစိတ်တပရိယောတပဏမိမိစိတ်ကိုဖြူစင်အောင်ကြိုးစားကြ။တရားအားမထုတ်တဲ့ပုဂ္ဂိုလ်သိတဲ့အတိအကျနည်းနည်းလေးပဲသိတယ်။အဲ့ဒီသကလုံးပဲ။တရားအထုတ်ထားတဲ့ပုဂ္ဂိုလ်တွေကြတော့နိဗ္ဗာန်ထိသိတယ်အဲ့ဒါ။မှန်ပါဗျာ။ဩအာဟုသူတွေမလုပ်ကြနဲ့ဆိုတာအဓိကအာဟုသူကမိလျော်ပေါ့ဆာခြင်းပဲ။ဒါလို့မြင်တာယောဂီတို့။မှန်ပါဗျာ။ရ
ရိုးရိုးလူတွေမြင်တာကသူများတက်တာသူများဥစ္စာခိုးတာသူများသားများပြမတာလင်းညာပြောတာအယက်သေးတာတောက်တာဒါအခုဆိုရင်မလားမှန်ပါဗျာသူ့နယ်တဲ့သူတော့ဟုတ်တာပေါ့ဗျာဝိပဿနာအထုတ်ရတဲ့ပုံကိုယ်တွေကြတော့ဒီအကုသိုလ်တွေကမိတ်လျော့လို့ဖြစ်ရတာပမာရလေသူတော်ကောင်းလို့မှန်ပါဗျာအဲမိတ်လျော့ပေါ့ဆနေတဲ့ပုံကိုယ်တွေသူများတက်တာဖြစ်တာသူများဥစ္စာလည်းခိုးတာမိတ်လျော့နေတော့ဘလို့တရားရမလဲမှန်ပါဗျာတရားမရရင်လုံးဖြစ်မှာပဲမှန်ပါဗျာတဏှာကုန်လည်းပြတ်နိုင်တာပဲဖျားမေတရားမေတန်ဃာမေဒါနမေသီလမေဘာဝနာမေမလားမှန်ပါဗျာယောဂီတို့ကြရှုမှတ်မှုမေ့တာပေါ့ဗျာမှန်ပါမေ့လျော့မှုကိုမလုံးကြနဲ့ဒါလို့ကုသလတ္တဥပတံပရာကုသိုလ်ကောင်းမှုတွေပြည့်စုံအောင်ရှုသားကြဟောတာမန်ဆိုဒါနသီလဘာဝနာပြုဖို့ဒါလို့မလားယောဂီတို့မှန်ပါဗျာအဲယောဂီတို့ကြဒါလို့မဟုတ်ဘူးရှုမှတ်မှုကိုတစ်ခါတည်းပြည့်စုံအောင်ရှုမှတ်ကြရှုမှတ်မှုကကုသိုလ်မလားယောဂီတို့မှန်ပါဗျာအဲဒီပြင်ဒါနလေဒါနတို့ပါတို့ဆိုတာပစ္စည်းရှိမှလှူလို့ရတာ哦မှန်ပါဗျာပစ္စည်းရှိရှိမြေရောရီတို့အများနဲ့ရှုမှတ်နေကုသိုလ်မရဘူးလားရပါပါဗျာသမထလုံးလုံးဝိပဿနာလုံးလုံးအဓိကဝိပဿနာပေါ့ရှုမှတ်နေကုသိုလ်ရအဲ့ကုသိုလ်ကောင်းမှုတွေပြည့်စုံအောင်လုပ်ကြဆိုတာကုသိုလ်ကောင်းမှုတို့အစင်တန်းတိုးတက်သွားဝိပဿနာဉာဏ်နဲ့အစင်စင်အစင်စင်အစင်စင်တိုးတက်ပြည့်စုံသွားအောင်မညံ့ဖုန်ညာရအောင်လို့ပြောတာခုနကတော့မေလျော့ပေါ်စားမှုကိုရှောင်ရမမေ့မလျော့ရှုမှတ်ပွားများမှုမညံ့ဘုံညာရသည်ဒီကြိုးစားအားထုတ်ကြဝိပဿနာယောဂီကြတော့အဲ့လိုသဘောပေါက်တယ်တာစိတ်တပရိယောတပဏမိမိစိတ်ကိုဖြူစင်အောင်ကြိုးစားကြရတယ်ယောဂီတို့အဝိဇ္ဇာတဏမကင်းမဲနဲ့ဖြူပါဖြူပါဘုရားအဲရိုးရိုးလူကတော့ဖြူစင်အောင်ကြိုးစားကြတော့စိတ်ကိုစိတ်မြတ်ထားဟေးသူများမတရားမလုပ်နဲ့ဒါတော့ပဲဟုတ်တယ်မလားဘယ်မတရားမလုပ်ပဲနဲ့ရှင်ထဲမှာကိလေသာတွေကဘောထားအနာမလားဘယ်လိုလုပ်ဖြူမလဲဗျအဲမပြူမပြူအပေါ်ရံလေးဆေးလေးတုတ်ထားလို့မရဘူးအထဲတမမဲ့ညင်နေရမလားမှန်ပါဗျာအေးအဲ့ဒါဖြူစင်အောင်လို့ဆိုတာအရဟတမဲ့အရတ္တဖို့ရောက်အောင်ကြိုးစားကြအဲ့လိုပြောရမရဘူးလားမှန်ပါဗျာဝိပဿနာယောဂီတွေအဲ့လိုသဘောပေါက်တယ်မှန်ပါဗျာဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်တွေအပေါ်ရံလောက်ပဲသဘောပေါက်အပေါ်ရံလောက်တော့မလိုက်နိုင်ဘူးဖြတ်နေတာဟုတ်တယ်မလားအပေါ်ရံလောက်တော့မလိုက်နိုင်ဘူးဆိုတော့ဝိရောပေါ့ဗျာနိဗ္ဗာန်နဲ့ဝိရောပေါ့ဘယ်နဲ့နှီးမလဲအဲရောရီတို့ဗန်နဲ့နီးအောင်လို့อ่ะနေပါနဲ့နီးအောင်ပါအေးနေပါနဲ့နီးအောင်ဆိုလို့ရှိရင်မမေ့ကြနဲ့ရောရီတို့ရှုမှတ်မှုကိုမမေ့ကြနဲ့ရှုမှတ်မှုပြည့်စုံအောင်ကြိုးစားကြဖြစ်ပြက်ဆုံးနေအထိကြိုးစားကြမှန်ပါဗျာနည်းနည်းလေးရှုမှတ်ပြီးတော့တော်တော်လေးဥဒိယပြညာလောက်ကလေးရတာနဲ့တော်ပြီဆိုပြန်သွားရင်ကဲပြည့်စုံမှာပြည့်စုံပါဗျာအေးအိမ်လဲရောက်တော့ပွဲထဲရောက်ပါမှန်ပါဗျာပွဲထဲရောက်တော့ခေါင်းမှနဲ့သွားရင်ပတ်တယ်မကားတော့အဲ့ကြတော့ဘယ်လိုလုပ်ပြီးတော့ဒီဥစ္စာပြည့်စုံမှာတော့မလဲပြည့်စုံပါအဲအဲ့ဒါပြည့်စုံအောင်ဆိုဖြစ်ပြက်ဆုံးနေအထိဘယ်ရိတ်တာမှာပဲအာထုအာထုဆက်ကဆက်ကအာထုကြဒါကိုပြောတာဟုတ်လားမှန်ပါဗျာဒါမြတ်စွာဘုရားဆုံးမထားတာမလားမှန်ပါဗျာတသိတ်တပရိယောတေပတာမိမိစိတ်ကိုဖြူစင်အောင်ကြိုးစားကြလေးမဲ့လေးဖို့ရမှာဖြူစင်မှာတော်အောင်မှန်ပါဗျာအဲအခုဟောတဲ့သူရောနားတဲ့သူရောမဖြူစင်ဘူးနော်မှန်ပါဗျာအဲတော်အောင်လုံးလုံးဒီကဖြူစင်သေးတာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အဝိဇ္ဇာရတနာတွေအများကြီးရှိနေတာဟုတ်ဗျာမှန်ပါဗျာအဝိဇ္ဇာတနာတွေကအနုတ္တိယတတ္တိအနေနဲ့ကိန်းနေတာမှန်ပါဗျာသူတို့ကအခြေအနေပြီးရင်ဒုက္ခပေးတာပဲမှန်ပါဗျာဟောတယောက်တည်းနေတဲ့အခါဒုက္ခမပေးဘူးလားပေးပါတယ်ဗျာအဲအခုအများနဲ့နေလို့အဲ့ဒါသူတော်ကောင်းလို့ဖြစ်နေတာတယောက်တည်းနေကြည့်ကွယ်ရာရောက်ကြည့်ဒုက္ခပေးတော့တာပဲမှန်ပါဗျာအဲ့ဒါသူတို့ကယန္တုအစစ်ဆိုတာမှန်ဦးလားမှန်ပါဗျာအဲအဲ့ဒါကြောင့်အဲ့ဒီယန္တုတွေလက်မှလွတ်အောင်လို့မြတ်စွာဘုရားကခြေသားတို့မမေ့ကြနဲ့နောက်ပိတ်ဆုံးကြတလုံးနဲ့မှာပဲမှန်ပါဗျာပြိဋိဘဆံဃာကြီးတော်လေမှန်ပါအဲမမေ့ကြနဲ့ဆိုတော့အကုန်ပါအဲ့၃ချက်တလုံးအကုန်ပါမသွားဘူးလားမှန်ပါပါဗျာအေးမမေ့ကြနဲ့ယောဂီတို့မမေ့ကြနဲ့ရှုမှတ်ဖို့မမေ့ကြနဲ့အခုလောလောဆယ်ပြောရင်တက်ကာယတ္တိကိုပယ်သဖို့မမေ့ကြနဲ့လေးမဲ့လေးဖို့ထားလိုက်ဦးအရန်များသွားလို့ရှိရင်တစ်ခါတည်းကြောက်လန့်ပြီးတော့မလုံချင်ဖြစ်ဦးမယ်တက်ကာယတ္တိကိုပယ်ဖို့ကြိုးစားဖို့မလုံလတ်တော့ဘူးမှန်ပါပါဗျာအဲ့တော့မိမိရဲ့စိတ်ကိုတရားထဲမှာခဏခဏနှလုံးသွင်းပေးရမှန်ပါဗျာမလွဲတာမချောင်တာလှုပ်တဲ့အခါလှုပ်တာပေါ့ဗျာစီပွားရေးတွေပါလေမကင်းတရားတွေဖြစ်နေတယ်မလားမှန်ပါဗျာတရားတော်အရာတော့အကုန်လုံးဖျက်ပလိုက်ရင်တော့ကောင်းဆုံးပေါ့ဗျာဟုတ်တယ်မလားမှန်ပါဗျာရေတူရချင်းမဟုတ်ဆရာတော်ဗျာကြီးဟောတယ်ကမြတ်တို့သားတွေသမီးတွေအကုန်ဖျက်ပလိုက်အကုန်လုံးဖျက်ပြီးတရားသာအားထုတ်တော့ဟာဘာဖြစ်လို့ဒီလောက်တော့သတို့ကြီးပြောတာလဲဘာဖြစ်လို့သေတော့ခါကျထားခဲ့ရတာပဲမလားမှန်ပါဗျာအခုကျတော့ငါမရှိမဖြစ်ဘူးဒါလိုပြောရတာမလားမှန်ပါဗျာကဲပြောပြနဲ့သိသွားကြည့်ပါလားဖြစ်မသွားဘူးလားဖြစ်ပါပါတယ်ဖြစ်တာပဲဖြစ်တာပဲမဖြစ်ဘူးထင်နေနဲ့မဖြစ်ဘူးဆိုပိတ်တာဖြစ်ပြီးစောင့်နေရလိမ့်မယ်အဲ့ဒါအဲ့ဒါဖြစ်တာပဲသူကသူဖြစ်သွားတာပဲအဲ့ဒါအဲ့ဒါမလို့ဆရာတော်ဘုရားကြီးတွေဟောတာတော့အမှန်ပဲနော်သူတော်မှန်ပါဗျာ
ကိုကမလိုက်နာနိုင်သေးလို့ရှိရင်တစ်ဖက်ကစီးပွားရေးလို့တော့လေတစ်ဖက်ကတရားရေးလို့อ่ะမှန်ပါဗျာတာဝန်သိသူကတာဝန်ရှိတယ်ဘာတာဝန်သိရမလဲဆိုတော့သက္ကာယဒိဋ္ဌိပယ်ဖို့ငါမှတာဝန်ရှိတယ်မှန်ပါဗျာဒါလို့မလားဆိုတော့မှန်ပါဗျာဥမာမိသားစုကိုခေါင်းဆောင်တဲ့အိမ်တော်ဦးစီးဟာဒီမိသားစုစားရေးတောက်ရေးတွေဒီခေါင်းဆောင်မှာတာဝန်မရှိဘူးလားရှိပါရဲ့ဒါကိုမိသားစုကိုဟုတ်တယ်မလားမှန်ပါဗျာမိသားစုစားဖို့နေရေးအတွက်ခေါင်းဆောင်မှာတာဝန်ရှိတယ်ဒါလောက်ကိုင်းနေရတာပဲမလားမှန်ပါဗျာအဲ့ဒီတာဝန်ကတက္ကနထားလိုက်အဲ့ဒါမလွဲသာမချောင်သာလို့ဒါကိလေသာခိုင်းတဲ့အလို့ဟုတ်တယ်မလားမှန်ပါဗျာတစ်ဖက်ကမြတ်စွာဘုရားအစရှိတဲ့သူတော်ကောင်းကြီးတွေကဒုက္ခလွတ်အောင်ဘာတာဝန်နဲ့သက္ကာယဒိဋ္ဌိကိုပယ်တတ်နိုင်ဖို့အတွက်ကြိုးစားဖို့တာဝန်ရှိတယ်ဝိပဿနာလုပ်ဖို့တာဝန်ပေါ့ဗျာမှန်ပါဗျာဝိပဿနာလုပ်ဖို့တာဝန်ဆိုတာဝိပဿနာတရားတွေကိုလေ့လာရမယ်ကိုယ်တိုင်လည်းပဲအာထုပ်ရလေးလာအာထုပ်ပါများတဲ့အခါကျတော့ယောဂီတို့သွားရင်းလာရင်ဝိပဿနာရှုလို့ရသွားလိမ့်မလေးလာရင်မရှုတတ်ဘူးမှန်ပါဗျာမလေးလာရင်ရိတ်တာတဲ့ဝင်ပြီးသွားထိုင်းနေမှာပဲရတော့ကြံတဲ့အချိန်မလုတ်တတ်တော့ဘူးမှန်ပါဗျာအဲ့ဒါလေးလာတဲ့အခါကျတော့9မိနစ်လောက်အချိန်ရ9မိနစ်လုတ်တတ်တယ်မိတာမမိတာထားပါဗျာမှန်ပါဗျာဩဒါလို့ရှုရမယ်ဟာထိုင်းနေထိုင်းနေထိတယ်ရက်နဲ့ရက်တယ်ထိတယ်ရက်တယ်ထိတယ်ဘဇက်ကသိုးနေတရားမလုံးဘူးနော်မှန်ပါဗျာစိတ်တွေကနေတစ်ကိုယ်လုံးဖြန့်ပြီးတော့ကြည့်ပြီးတော့ရက်တဲထိတဲ့ရက်တဲထိတဲ့ရက်တဲခန္ဓာသဘောလေးနည်းနည်းသိ9မိနစ်ဆို9မိနစ်လောက်သိတာပေါ့ဗျာမှန်ပါဗျာ10မိနစ်ဆို10မိနစ်လောက်မသိဘူးလားသိပါပါဗျာအဲ့ဒါနိဗ္ဗာန်ကိုသွားမဲ့ဉာဏ်အဲ့ဒါမှန်ပါဗျာအဲ့ဒီအတိလေးတွေတိုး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 လာတော့အတိတွေများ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 တော့ကြတော့ဟောအတိတွေရင့်ကျက်ရင့်ကျက်တဲ့အတိဉာဏ်ကိုနိပကလို့ခေါ်တယ်သူတော်ကောင်းတို့ရဲ့အထဲတွေကပါလာတဲ့စိတ်ကောင်းစိတ်မြတ်ကိုတပညာလို့ခေါ်တယ်သာပညာဆိုတာတိဟိတ်ပေါ့ဗျာမှန်ပါဗျာဒါကောင်းလို့ဉာဏ်ပညာရှိလို့ဝိပဿနာတရားတွေဝါသနာပါပြီးလေ့လာရမလားမှန်ပါဗျာအဲအဲ့ဒါတိဟိတ်ပရိသန္တေနေတဲ့ပုဂ္ဂိုလ်သာပညာပရိသန္တေတွေကပါတဲ့ဉာဏ်ပညာအဲ့ဒီဉာဏ်ပညာကိုဆက်ပြီးကိုကစ조사မှရင့်ကျက်ပါမှန်ပါဗျာဉာဏ်ပညာတော့ပါတယ်ဟိုဒါလို့ပေါ့ဗျာဘလောက်တန်ကောင်းနေနေပြစ်ထားရင်တန်ကြီးကြိုက်သွားမှာကဲခေါ်လို့ရပါတော့မရပါဘူးအဲယောဂီတို့ဉာဏ်လဲတန်ကြီးကြိုက်သွားတရားမနာတရားအမလို့ဘုရားတန်ကြီးကြိုက်ဖို့မကျိန်းသေးဘူးလားအဲကိလေသာပေါင်းမင်တို့မခုံးနိုင်တော့ဘူးတန်ကြီးကြိုက်သွားတွေးပေးရမယောဂီတို့ကြောက်မှာဟုတ်တယ်မလားမှန်ပါဗျာတမာတိကြောက်တော့မှတွေးပေးရခဏခဏတမာတိရအောင်ကြိုးစားပေးရမှန်ပါဗျာအဲတမာတိရပြီးတော့ခန္ဓာကိုယ်ပေါ်ရပေါ်ရအောင်ရှုမှတ်လိုက်တဲ့အခါကျတော့ဉာဏ်တွေဖြစ်လာနည်းနည်းဖြစ်လိုက်နည်းနည်းဖြစ်လိုက်နဲ့တခါတည်းအများကြီးတော့ပဲဖြစ်မလဲဗျမှန်ပါဗျာရှင်နိမန်နီကိုသဘောပေါက်အောင်ပြောနေတော့မှန်ပါဗျာအဲ့တော့ကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးနည်းနဲ့9မိနစ်ရ10မိနစ်ရသွားရင်လာရင်နေထိုင်ရှုမှတ်နေရင်ဉာဏ်လေးတွေဖြစ်တယ်ဒါကိုပြောတာမှန်ပါဗျာအဲ့ဒီနည်းနည်းဖြစ်ပါများတဲ့အခါကျတော့ဟောအရှင်ရပေါ့အရှင်ရတော့ညဘက်တွေဘာတွေမှာကိုကညဘက်ဆိုတော့အလုံးနားပြီမလားမှန်ပါဗျာနားတဲ့အခါနားတယ်ပေါ့ဗျာနားပြီးတော့ညဘက်တွေအလုံးနားပြီကြက်တရားအထုတော့မဟေးဆိုတော့တနေ့လုံးကိုကရသလောက်ရသလောက်ရသလောက်လှုပ်ထားတော့ညဘက်ကျတော့အရှင်ရပေါ့အရှင်ရတော့မြန်မြန်ဆန်ဆန်တမာရီရမြတ်မြတ်သန္တန်တမာရီရတော့မြတ်မြတ်သန္တန်ဉာဏ်နေတတ်တာပေါ့မှန်ပါဗျာအဲဉာဏ်နေတက်လာတော့အဲ့ဉာဏ်နေတက်တော့မှလည်းပဲဆက်ပြီးအားထုတ်ပြအောင်ကြိုးစားမှန်ပါဗျာဒါလည်းလိုသေးတယ်သူတော်မှန်ပါဗျာကိုကခဏရှုမှတ်ပါများတော့ဉာဏ်နေရတက်လာတယ်တချို့ရောရိုးခန္ဓာကိုယ်တကိုယ်လုံးရောရောမောမောတွေမြင်နေရတယ်အဲ့ဒါမညာဘုံညာရတာနီးနေပြီဗျမှန်ပါဗျာအဲအဲ့တကိုယ်လုံးရောမောမောတွေဖြစ်နေတဲ့ခါတည်းခန္ဓာကိုယ်မှာဖောက်ပြန်ပြောင်းလဲပြက်စီးနေရတယ်မြင်နေရတယ်မလားမှန်ပါဗျာအဲအဲ့လိုဉာဏ်ကောင်းနေတော့ကိုဆက်ကြိုးစားနေအောင်အဲ့ဒါကိုကခါတဲ့နဲ့조사မှန်ပါဗျာလိုလင်းကြံစားနီးလန်းရသွားဒီနေရာသုံးရတယ်ကိုလုတ်ထားတဲ့ကုသိုလ်ကောင်းမှုတွေကိုသစ္စာဆိုပြီးတော့ဆက်ပြီးအားထုတ်နိုင်ရပါလို့ဒီကုသိုလ်ကောင်းမှုတွေကြောင့်ဒီမင်္ဂလာသစ္စာတကားကြောင့်ဆက်ပြီးအားထုတ်နိုင်ရပါလို့သာသနာပြုနိုင်ရပါလို့ဒါကောင်းပြတဲ့စုမလားမှန်ပါဗျာတတိပြဖို့စုကောင်းတာမှမဟုတ်ပဲဗျာမှန်ပါဗျာသာသနာပြုဖို့ဆက်အားထုတ်ဖို့အချိန်နဲ့အချိန်ခါဆိုတာအမြဲတမ်းပေးတာမဟုတ်ဘူးဗျာသူတို့ကောင်းလို့ခန္ဓာကိုယ်ကြီးရမှာအလောက်ကင်အားနေပြီနဲ့စိတ်ကတရားစိတ်ပါခြင်းမပါတာမှန်ပါဗျာစိတ်ပါတယ်ထားအောင်တော့ဝိပဿနာရှုလို့ကောင်းခြင်းမကောင်းဘူးမှန်ပါဗျာစိတ်ပါတာပါတာပဲရှုလို့မရဘူးလွင့်နေရှိတယ်ဒီမှာကိုယ်ကမိနေတဲ့အချိန်ဆိုဆက်ပြီးလုံးပြအောင်လုံးအဲ့ဒါကိုပြောတာမမိသေးတဲ့အခါကျတော့လုံးတာလုံးရတယ်မမိဘူးအဲ့ဒါဘောကျန်စိတ်ကပြတ်သွားပြန်စိတ်ကကျသွားပြန်မနှဲလုံးနေရတရားရှုမှလို့မိနေတဲ့အခါမှာတရားခေါ်ရင်လိုက်သွားမှန်ပါဗျာတောင်းတောင်းထမင်းတောင်းမစားနဲ့မှန်ပါဗျာကိုကတည်းထမင်းစားကနေတရားမိနေမစားနဲ့ဆက်မှတ်သွားတရားခေါ်ရင်လိုက်သွားမှန်ပါဗျာအဲတက်တက်ကြီးသူများမြင်ကောင်းအောင်လုပ်ခိုင်းတာမဟုတ်ဘူးနော်မှန်ပါဗျာအဲတရားတကယ်မိနေလို့ရှိရင်တောင်းတောင်းမစားနဲ့ဆက်လို့တောင်းတောင်းဒီနေ့အလုပ်တွေပါတယ်
လောက်ကိုင်းနေပါလေမလောက်ရနေတည်းဓမြတို့တွေပါဘာစီးပွားရေးတွေပါလေမရရနေတည်းတရားခွန်ဆက်လိုက်သွားဆက်လိုက်သွားရင်မကြခင်မညာပုံညာရနိုင်တယ်တော်မှန်ပါဗျာမညာပုံညာဆိုတာဒီຢາထားဘယ်နေ့ရမှာပဲဒီလိုအတိအကျပြောလို့ပဲရမယ်မှန်ပါဗျာကျွေးမှဲနဲ့အိန္ဒြေတွေရင့်ကျက်ပြီးအိန္ဒြေတွေညီမျှတဲ့အခါဆိုတော့အမတန်ရတယ်တော်တော်မှန်ပါဗျာလုံးလို့မရဘူးအိန္ဒြေတွေညီမျှတယ်ဆိုတော့မှသဒ္ဓါနဲ့ပညာညီမျှဖို့ဆိုတာလုံရင်းကန်ရင်းနဲ့တပတ်လုံးညီမျှသွားတာရှုရမှရင်းနဲ့လေမှန်ပါဗျာရှုမှခဏခဏရှုမှတဲ့ပုံကောညီမျှအောင်လုံးလို့ရတယ်တခါတရံမှစိတ်ကူးရမှထလှုပ်တဲ့ပုံကောမညီမျှဘူးယောဂီလို့မှန်ပါဗျာတရာကောင်းရင်လည်းကောင်းနေပြန်ရောတရာကောင်းရင်ဟိုကလူချင်းတရားလူချင်းဖြစ်ဟဲ့ပညာကောင်းရင်လည်းကောင်းနေပြန်ရောမှတ်စရာမလိုပါဘူးဝါကြည့်ပြီးတာပဲသိပြီးတာပဲအဲလူလည်းကြီးလှုပ်ပြီးတော့အဲ့ဒါကြည့်မမှတ်ဘူးမမှတ်တဲ့အခါကျတော့ဟောအဲ့ဒါလည်းမျောသွားပြန်ရောမှန်ပါဗျာတရာလွန်လိုက်ပညာလွန်လိုက်တရာလွန်လိုက်ပညာလွန်လိုက်တရာလုံးတဲ့ပုံကိုကြတော့လူပိုတန်းမှုပဲစိတ်ကူးနောက်တကတရာလုံးတော့မှတ်ပဲမှတ်ကြထိုင်နေထိတယ်ထိုင်နေထိတယ်ထိုင်နေထိတယ်မှတ်ပေါ်ရပေါ်ရမှတ်ပါမှတ်လဲမှတ်ကြည်လဲကြည်ပါဆိုတော့မကြည့်ဘူးမှတ်ရုံတက်တက်ပဲမှတ်တယ်မကြည့်ဘူးအဲ့တော့တမာရီတော်ရတာပေါ်တော်တော်နဲ့ပညာမရဘူးမှန်ပါဗျာတရာလုံးနေတာနော်တော်မှန်ပါဗျာပညာလုံးတဲ့ပုံကိုကြတော့လေဖရာတော်မရှိခိုးကျင်တော့ဖရာရှိခိုးအပေါ်ပါပဲကွာရင်းနဲ့ဖရာရှိတာပဲဖရာတော်မရှိခိုးတော့ဘလို့မှလည်းအယုံစင်မပေးတော့မလဲမမဘူးဖောင်းနဲ့ပိန်နဲ့လည်းမအောင်ထိုင်နဲ့ထိတယ်လည်းမအောင်သူအသာလေးအသိကတ်ထားတယ်ဘယ်တော့ကတ်ထားလဲဆိုတော့စัจ java လာအနန္တကတ်ထားတယ်ရှောက်တော့တယ်သူသိရဟုတ်တယ်မလားအဲ့ဒါသူ့ကိုယ်သူတော့ခန္ဓာကိုယ်မှာကတ်နေတယ်အောင်မိတာခန္ဓာကိုယ်နဲ့အဝေးကွာတော့သိပါမသိပဲဗျာအဲလွတ်တာကိုသိပါမသိပဲမှတ်မှသိတာသမထထူတော်ပြီးတော့မှကတ်တယ်ဆိုတာသူနည်းသူဟန်နဲ့ဟုတ်တယ်လေးငါးရဲ့သမထထူတော်ရတယ်လေအဲ့ဒါကသူနည်းသူဟန်နဲ့ကတ်လို့ရတယ်တမာတိရှိနေတာဟုတ်ကိုယ်တော်မာရီရတရားသားမှမရှိဘဲနဲ့ဒီတိုင်းကန့်နေလို့ရပါမလားရပါပါအဲမရဘူးမရဘူးရတယ်ထင်တာကိုယ့်ကိုယ်အထင်ကြီးတာအဲ့ဒါကိုယ့်ကိုယ်ထင်ကြီးတာကြွားတာလို့ခေါ်တယ်အဲ့ဒါဘယ်တော့မှမရဘူးအဲ့တော့တရားလုံးမြန်ရင်လည်းပဲအဲ့ဒီလိုမှတ်ယုံမဲ့မှတ်နေမကြည့်ဘူးပညာလုံးမြန်ရင်လည်းကြည့်ယုံမဲ့ကြည့်နေမှမဟုတ်ဘူးအဲ့တော့ဟိုဘက်ကိုပညာဘက်ကိုရောက်ပါတော့ရောက်ပါပါဘုရားအဲအင်းကြီးတွေမကြီးမြဘူးပဲဒါကိုပြောတာဆိုကြဝရိယလုံးနေပြန်နေဝရိယလုံးတဲ့အခါကျတော့ချက်ချင်းမယဟနာဖြစ်ခြင်းနဲ့ချက်ချင်းမယဟနာဖြစ်ခြင်းနဲ့ဘုရားမနေ့တနေ့ရမှာလှုပ်ပြီးတော့ချက်ချင်းယဟနာဖြစ်နေဖြာလန့်လိုက်လို့ရမှာမရပါဘူးဘုရားဖြာလန့်ရစိတ်တရားပြန့်လွင်တော့စိတ်ကူးရင်ကောင်းငင်ရတက်တရားဟောလိုက်မယ်ကောင်းငင်ပေါ်ပြန်သွားလိုက်မယ်လှုပ်တာမနေ့တနေ့ရမှာလှုပ်ပြီးတော့ကိလေသာတွေကိုနှိမ့်နဲ့ချီလှုပ်ပြီးတော့တရားကြတော့တရက်နှစ်ရက်လောက်လှုပ်ပြီးချက်ချင်းယဟနာဖြစ်ခြင်းမတရားလိုချင်တာပဲဗျာရမလားမရပါဘူးအဲမရဘူးစိတ်ကူးရင်မရစိတ်ကူးရမယ်ယဟနာကြီးဖြစ်ပြီးတော့ကောင်းငင်များတက်ပြုတ်ပြီးတော့သူကတခါတည်းစိတ်ကူးနဲ့ကြွားရတာပေါ့ဗျာနောက်ပိတ်ဆုံးကြတော့ဘာမှမဟုတ်ဘူးအဲ့ဒါပါလေဝရိယလွန်နေတာလေတော်မှန်ပါဗျာစိတ်တွေပြန်လဲတမာရီလွန်တဲ့ပုံကိုကြတော့လည်းဘာမှမသိတော့ဟောမချုပ်သွားတယ်နဲ့လူတွေချုပ်တာမဟုတ်ဘူးအိတ်ပျော်သွားတာတော်မှန်ပါဗျာတမာရီလွန်တော့လက်ခါတိနာမိတ်တာပဲရောက်သွားပြန်အောင်အိနေရီကမညီမြောက်ဖြစ်နေတာနော်မှန်ပါဗျာဒီလိုလုံးရောရောမောမောတွေဖြစ်တာကိုသိနေတာအိန္ဒြေမြှားနေတဲ့ပုံကိုဗျာအဲ့တော့မို့ဖိုးတန်နေဒီလိုညံမျိုးရောက်နေကိုကဆက်ကြိုးစားဖို့လိုတယ်ဆက်ကြိုးစားဖြစ်အောင်ကြိုးစားတရားတွေတက်နေလို့ရှိရင်လည်းတစ်ဖက်ကလည်းပဲအဲ့ဒါတော့လည်းသွားဖို့လာလို့မရအောင်ယာရုတက်ပေးရတာနဲ့အိမ်ကလူကြီးကမခွဲနိုင်မခွာနိုင်ဖြစ်ရတာနဲ့မျိုးစုံပဲနော်မှန်ပါဗျာသူကသူမခွဲနိုင်မခွာနိုင်ရင်ဒီကိုကခွဲခွာလိုက်ဟုတ်တယ်မလားမှန်ပါဗျာသူသူနဲ့သွားမရှင်နဲ့တို့ကတော့ဘာမှတရားမှမရပဲတရားမရတဲ့သူကမခွာနိုင်ဘူးဟုတ်တယ်မလားမှန်ပါဗျာတရားမရနိုင်တဲ့တရားမရတဲ့ပုံကိုတော့ဘယ်သူမှမခွာနိုင်ဘူးကြောင်လည်းမခွာနိုင်ဘူးခွေးလည်းမခွာနိုင်ဘူးဘလူမှမခွာနိုင်ဘူးအဲ့ဒါလေးတွေနဲ့ပဲပြောနေရတာအဲ့တော့တရားရတဲ့ပုဂ္ဂိုလ်အကုန်ခွာဗသိအကုန်ထားလိုက်ရမယ်ဟာလေမလားမှန်ပါဗျာအခုသာတတ်မှတ်ထားတာငါသားပဲငါသမီးပဲငါဇနီးပဲငါခင်မို့မဲတပြည့်ညက်တွေတတ်မှတ်ထားတာမလားမှန်ပါဗျာအဲ့ဒါမို့တရားရနေတဲ့ပုဂ္ဂိုလ်တွေကကိုဆုံးငန်းကြီးကိုဆက်ကြိုးစားလိုက်ဒါသက္ကာရဒိဋ္ဌိကိုပယ်ဖို့ပြောနေတာနော်မှန်ပါဗျာအဲ့လိုကြိုးစားလိုက်လို့ရှိရင်ကိုယ့်အမှန်နဲ့လည်းရသလောက်ရသလောက်ကြိုးစားတဲ့ပုံကိုယ်တွေကအချိန်ဟုန်ရလာတော့ဟောထိုင်လိုက်တဲ့အခါကျတော့မြင်းမြန်ဆန်းဆန်းသမာဓိရမြင်းမြန်ဉာဏ်နေရဟောမြင်းမြန်ကိုပဲတခါတည်းနဲ့မညံပုံညာထိရသွားနိုင်တယ်။အဲ့ဒါကြောင့်မလို့တရားတွေလေ့လာမကြခဏအားထုတ်နီးလန်းနေပေါ်လာအောင်သူတော်အခုအများသောအားဖြင့်ဟာတရားတိုက်ဝင်ပြစ်မှပဲအားထုတ်တော့မယ်ဒါလို့နှလုံးသွင်းတယ်ဆိုတာများတယ်နော်။မှန်ပါဗျာရတဲ့ဝင်ဖို့အတွက်သိတရာတော့ရအောင်ရှုစုအောင်မယ်ဟုတ်တယ်မလားသိတရာသိတထောင်တော့ရမှတရားတိုက်ဝင်မယ်ဘုဒ္ဓကြီးပိုက်ပြီးတော့လှုပ်လိုက်တန်းလိုက်အောင်မယ်အမလေးကြကြနာနာကြောင်းနေဆောက်လိုက်အောင်မယ်အဲ့ဒီစိတ်ကူးရရင်ရောမျောရတာနဲ့ဘာမှမလုပ်ဖြစ်တော့ဘူးပဲလားမှန်ပါဗျာ
ါဗျာကိုတက်နိုင်သလောက်လူဘောဗျာလူတာကိုပိတ်ပြန်အောင်တက်နိုင်သလောက်လူတရားထုတ်ဖို့ကအရေးမကြီးဘူးလားအရေးပါဗျာလူတရားမရှိလဲเจ้าမဟုတ်ဘူးလူတရားမြို့ဘုရားကိုတရားထုတ်တရားနဲ့သာသနာပြုဘုရားတိုင်မှာဝင်လာတယ်တဲ့လူတရားရှိမှဝင်လို့ရတာမဟုတ်ဘူးမှန်ပါဗျာတရားအားထုတ်တယ်ဆိုတော့မြတ်စွာဘုရားကိုတရားနဲ့ပူဇော်တယ်တန်ခါတော်ရှင်မြတ်တွေကိုတရားနဲ့ပူဇော်တယ်ဆုံးကဆုံးမတွေကိုတရားနဲ့ကျေးဇူးပြုနာမလားမှန်ပါဗျာအဲကိုယ့်ဘက်ကိုတရားသာကြိုးစားဖို့အားထုတ်ဒီပြင်ဟာတွေကိုအပေါ်တွေကိုချောက်ပြီးတော့ချက်မနေနဲ့ဟုတ်တယ်မလားမှန်ပါဗျာမျက်နှာသာဝင်လိုက်ကိုယ့်ခန္ဓာကိုယ်ကလည်းသတိပေးတာတွေရှိသေးတယ်ရောကြီးဟုတ်လားမှန်ပါဗျာကိုယ့်ခန္ဓာကိုယ်ကဖျားတာတွေနာတာတွေအောက်နာတွေခြေထောက်တွေနာတာတွေလက်တွေနာတာတွေအဲ့ဒါဘာဖြစ်တာလဲအဲ့ဒါသတိပေးတာပါဗျာသတိပေးတာနင်းသေတော့မယ်သတိထားတယ်ဟုတ်တယ်မလားမှန်ပါဗျာမမျောလင်းမဲနဲ့ဖြစ်တာတွေမလားအဲ့ဒါမှန်ပါဗျာတော့ဒီတို့ပြက်ကနေဆိုမလဲသွားတယ်ခြေောက်ကျိုးသွားတယ်ဘုရင်တို့မှာမှာယောဂီတယောက်မှာသွားဆေးဦးနေရတယ်ဟောဘာမှမမျောလူမမျောလင်းမဲနဲ့ဖြစ်တာတွေဟုတ်တယ်မလားမှန်ပါဗျာတို့ဆိုရင်မချော်လဲလဲလက်ကျိုးသွားတယ်တို့ဆိုလို့ရင်းလဲမနားတွေဘာတွေဦးအဲ့ထွက်သွားတယ်ချိုးဆိုလဲဗိုက်တွေအောင်းနေတယ်ဒါဘာဖြစ်တာလဲအဲ့ဒါတိပေးနေနင်းတရားမြန်မြန်ဥအောင်လို့ငါဥတော့မယ်တေမေရဟုတ်တယ်တေမေရသတိပေးနေနင်ကုရတိသတိမေရတေဦးလားလေကဲသတိမေရနဲ့သတိအောင်လုပ်လိုက်အောင်မယ်တခါတည်းလောက်ချရဲ့ဟုတ်တယ်မလားအဲ့ဒါကိုပဲသတိမေရပဲနဲ့ပြုံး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 နဲ့ရှောင်းနေတော့ဒုက္ခရောက်ပါလိမ့်မယ်ဗျာမကျိန်းသေးဘူးလားကျိန်းသေးပါပဲဗျာအဲအဲ့တော့အသေးမဟုခင်ညာပါပါဗျာအဲညာဥအောင်ကြိုးစားအားထုတ်ရဗာနေကြိုးစားအားထုတ်ရဥပဒနာအေးဝိပဿနာတရားတွေကျူးသားအားထုတ်ရင်တက္ကရာဒိဋ္ဌိကိုမပယ်နိုင်ဘူးလားပယ်နိုင်ပါဗျာ။ကဲဣန္ဒြေစောင့်မှာကောပါဠိဟာရိယဉာဏ်ယင့်တံပြီးမြောက်အရာရာမှာခရီးလဲရောက်ပေထသောအာတာပိကိရိတမံတဘုံယံကိုပူပန်စေတတ်ခြောက်ခြားစေတတ်တဲ့လုံလဝရိယလည်းရှိပေထသောတတိမာကိုနှုံနှလုံးသုံးပါးသလုံးကိုစောင့်ထိန်တဲ့တတိတရားလက်ကင်ထသောဘိက္ခုတန္တရာဘိလမေယုကိုမျောတွေးရှုတဲ့ယဟန်မြတ်သည်သောနရောလူတွင်လူမြန်လူဥက္ကဟုခေါ်မတ်เสียထိုတတ္တဝါသည်ထိုယောဂီပုဂ္ဂိုလ်သည်တိလေသာဓုပါရီတုတ်တိလေးပြသိက္ခာတိလဟူသည်။၌ပဋိဌာယအစင်မပြဖြစ်ခြင်းလက်သည်ဖြင့်မမ္မမာမယန္နာတိနေပြီ၍စိတ်တင်းစအာယောမြလှုပ်လင်းညာလေကြောက်သားတိုင်းနေရိုင်မလဲသူခိုင်မြဲတိမတမာတိဓာတ်ကို၎င်းပညာစာအနိစ္စဒုက္ခအနတ္တဟုကြည့်ရှုထင်လာဝိပဿနာဉာဏ်ပညာကို၎င်းဘာဝယံဘာဝယံတော်တစ်စင်းနဲ့တစ်စင်းမြင့်တယ်မြင့်အောင်မလင့်ပုံသေးပွားမြတ်အထုအသည့်ရှိသော
ဒီမံဇတံတလောကလုံးတွင်အသုံးဝင်၍ထုံးစဉ်အနေလိမ်ပွေရှေမိဣတနာတိဟုသောရှုပ်ထွေးကြီးကိုဝိဇတရေမပွေမရှုပ်ချေပြုတ်အောင်ဖြည့်ဖြုတ်နိုင်ပါပေသတည်